မင်္ဂလာပါခင်ဗျကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေအားလုံးကျမ်းမာချမ်းသာကြပါစေเนาะအဲနှစ်သက်မှာဟိုလှုပ်တဲ့အရာလေးတွေလည်းကျွန်တော်ညွှန်ကြားထားသလိုထပ်မံပြီးတော့အဲကျွန်တော်ကိုးကွယ်နေတဲ့ကျွန်တော်ရဲ့အဘာဝိဇ္ဇာတွေကနေပြီးတော့မှထပ်လှုပ်ဖို့လိုအပ်တာလေးတွေညွှန်ကြားလိုက်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေနဲ့ချစ်တော်တာဝကတွေထပ်လှုပ်လို့ရအောင်လို့ကျွန်တော်ထပ်ပြီးတော့မှကုသိုလ်လေးတစ်ခုဟိုနိဗ္ဗာန်စောပေါ့เนาะအားလေးတစ်ခုထပ်ပြီးတော့ပြောတာပါခင်ဗျအဲ့ဒါပါလဲဆိုတဲ့အခါကျတော့ကျွန်တော်ဟိုတလောကလေကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေကိုကျွန်တော်ပတိတို့ဗါရီရောင်းနေပြီးတော့ကျွန်တော်အခုဟိုကလေကြေးစီတို့ရွှေတက်လုံးတို့လောက်ထားတာလေးကြီးဟိုအောင်ငန်ဒီအစ်စင်မမအောင်တာလေးတွေရှိနေတဲ့အခါကျတော့ကျွန်တော်အဲ့ဒါလေးတွေကိုပြန်ပြီးတော့မှပေါ့နော်ဟိုလိုအပ်တာတွေကိုအဘတို့ပြန်မေးလျှောက်တဲ့အခါမှာအဘကဘာပြောလဲဆိုတော့ဟိုကိုယ့်ရဲ့စိတ်ထဲကဖြစ်ချင်တဲ့အရာတွေကိုလှုပ်ချင်တဲ့အရာတွေပေါ့နော်ကိုစိတ်ကူးထားတဲ့အဋိဋ္ဌံတွေကိုအောင်မြင်ဖို့အတွက်ဆိုလို့ရှိရင်တဲ့ဒီတရက်နှစ်ရက်နေ9ရက်အတွင်းမှာတဲ့ဒီနှစ်သက်ပေါ့နော်ဒီနှစ်သက်မှာပေါ့ဟိုကန့်ကော်ပင်စိုက်ဖို့လိုနေတယ်လို့ပြောတယ်လူသားတိုင်းပေါ့ကျွန်တော်တို့ဗုဒ္ဓဘာသာယုံကြည်ကိုယ်ွယ်တဲ့သူတွေဗုဒ္ဓဘာသာကိုတပ်ဝင်ယုံကြည်တဲ့သူတွေဖရာတရားတန်ခါမိဘဆရာသမားနဲ့ဝိဇ္ဇာတွေကိုယုံကြည်တဲ့သူတွေအားလုံးလှုပ်တဲ့အရာလေးပါအဲကန့်ကော်ပင်ကရှားတော့ရှားတယ်ဒါပေမဲ့ကြံစားရမှာပေါ့နော်လူလျင်ကြံစားနီးလန်းရဆိုသူပဲကြံမှာပေါ့အဲ့တော့ကန့်ကော်ပင်တစ်ပင်လောက်ကိုရအောင်ရှားကြပါပြီးတော့အိမ်ရှိမှာစိုက်ပါရက်ကန်းစင်အောင်ဆရာတော်ဖရာကြီးရဲ့ဂါထာကိုတက်စီယူပြီးတော့စိုက်ရမယ်ပြီးတော့အဲ့ကန့်ကော်ပင်လေးကိုရေမွှားဖြန်းမှာပေါ့ရေကိုဒီလိုမျိုးခွက်နဲ့လောင်းတာမျိုးမဟုတ်ဘဲနဲ့ရေမွှားဒီလိုဖြစ်ဆိုဖြန်းတဲ့သဘင်ညက်ဆိုင်မှာတုံးတဲ့ဟာမျိုးလေအဲ့လိုရေမွားလေးဖြန့်မှုလိုတယ်တဲ့အဘရဲ့ကန်းစင်အောင်ဆရာတော်ဖျားကြီးရဲ့ဂါထာကိုတက်စေယူမယ်ရေမွားဖြန့်မယ်ရေမွားဖြန့်တဲ့အခါကျရင်တော့ဒီဟာပေါ့နော်လေးခေါက်လောက်ပဲယူမယ်အဲ့ဆရာတော်ဖျားကြီးရဲ့ဂါထာကိုရေမွားဖြန့်တဲ့အချိန်မဟုတ်ဘဲနဲ့ဒီတိုင်းဘယ်လိုပြောရမလဲပထမဆုံးစဆိုင်တဲ့နေ့မှာဆိုရင်ကတော့ရကန်းစင်တောင်ဆရာတော်ဖျားကြီးရဲ့ဂါထာကိုတက်စေယူပြီးတော့စိုက်ပါတဲ့အဲကန်းကော်ပင်စိုက်ပြီးတော့မှအဲ့လိုလုပ်မယ်ဆိုလို့ရှိရင်ဒီပွတ်တော်မူမဲ့ရေမီရီယာမြတ်စွာဘုရားရှင်ရဲ့သာသနာတော်ကိုဖူးတွေ့နိုင်တဲ့သူအထူးသဖြင့်အဲ့သာသနာတော်မှာမိမိအနေနဲ့လူရည်စက်လက်နက်မကွာလူနိုင်တန်းနိုင်တဲ့အထင်ကြီးပုဂ္ဂိုလ်ကြီးဖြစ်စေနိုင်တယ်ပြီးတော့အဲ့မြတ်စွာဘုရားဒီရေမီရီယာမြတ်စွာဘုရားရှင်ရဲ့သာသနာတော်ကိုမရောက်ခင်ဒီကြားကာလတည်းမှာလည်းဆင်းရဲခြင်းအပေါင်းတွေကိုအကြီးအမားရင်ဆိုင်ရတာမျိုးမဟုတ်ဘဲနဲ့ဘဝဘဝတွေမှာဒုက္ခချမ်းသာတဲ့တရားထူးတရားမြတ်တွေကိုတွေ့နိုင်တယ်ပေါ့ပါရမီကံရင့်တန်တဲ့သူဆိုရင်လည်းတခါလေဒါနိဗ္ဗာန်လမ်းကိုသွားနိုင်တာမျိုးလည်းဖြစ်မယ်လို့ပြတယ်ဒါကြောင့်မို့ကန်းကော်ပင်အိမ်ရှိမှာစိုက်ပါပြီးတော့ရကန်းစင်တောင်ဆရာတော်ဖျားကြီးရဲ့ဂါထာကိုတက်စေယူပြီးစိုက်ပါရေဖြန်းတဲ့အခါရေမွားလေးပြီးပြီးဖြန်းပါအဲရေမွားလေးပြီးပြီးဖြန်းတဲ့အခါကျရင်တော့ဒီရွတ်တဲ့ခါကြတယ်ကလည်းရကန်းစင်တောင်ဆရာတော်ဖျားကြီးရဲ့ကထာကိုပဲရွတ်မှာပေါ့နော်နောက်တစ်ခုကအဓိကကျွန်တော်ပြောချင်တာကဟိုဟုတ်ပါမလားကွာလို့တွေးတာတစ်ခုဟိုအဘတို့ညွန်ကြားတဲ့အတိုင်းဝိဇ္ဇာတွေညွန်ကြားတဲ့အတိုင်းလှုပ်ရှားရှားလှုပ်လိုက်ပါဟိုကန်းကော်ပင်တပင်စိုက်တာဟာကို့အတွက်အပန်းမကြီးဘူးမြေမရှိဘူးဆရာရဲ့ဆိုပန်းအိုးလေးနဲ့စိုက်လိုက်နော်ပန်းအိုးလေးတဲ့အဲ့ဒီကန်းကော်ပင်တပင်စိုက်လိုက်တဲ့ဟာကျွန်တော်တို့ဒါပွတ်တော်မူမဲ့ရေမီရီယာမြတ်စွာဘုရားရှင်ကန်းကော်ပင်အောင်မှာပွတ်မယ်လို့ဗျာဒိတ်တော်လည်းရှိတဲ့အပြင်အဲ့ဒီကန်းကော်ပင်စိုက်လိုက်တဲ့အတွက်ကြောင့်ပထမဆုံးစလုပ်မိသွားတာတော့အပင်တပင်စိုက်တယ်အပင်တပင်ကတနေ့အချိန်မှကြီးထွားလာလို့ရှင်အဲ့အပင်တပင်ရဲ့အကျိုးကျေးဇူးကခုနှစ်ရက်သားသမီးလူပုဂ္ဂိုလ်အကုန်လုံးတို့ဘယ်လောက်ထိအကျိုးရှိတယ်ရာသီဥတုကိုဘယ်လောက်ထိအထောက်ပံ့ပြုတယ်ဆိုတာလည်းကျွန်တော်တို့အသိပဲလေနော်အဲ့လိုစိုက်တဲ့အချိန်မှာစိတ်ကကြီးကြီးလင်းလင်းလေးထားပြီးတော့မှရက်ကန်းစင်တောင်ဆရာတော်ဖျားကြီးရက်ကထားကိုတက်စေရွတ်တဲ့အချိန်ကမကြဘူးဆိုရင်10မိနစ်နဲ့17မိနစ်လောက်ကြာတယ်အဲ့ဒီအချိန်မှာပွားများတဲ့နှုတ်တော်ကဂါထာတော်ရဲ့အစွမ်းကြောင့်ကိုယ့်ရဲ့ဖုံးကန်စာတာတွေရာဝိဇ္ဇာတက်တီဝိဇ္ဇာတွေရဲ့ဆောင်းလျှောက်ခြင်းကိုခံရမှာပဲပြီးတော့နေ့စဉ်ရေလောင်းတဲ့ခါလဲအဲ့ဂါထာလေးကိုယူပြီးရေလောင်းမိတယ်ဆိုရင်ကိုကနေ့စဉ်ကုသိုလ်တွေရနေမှာကျွန်တော်တို့လူဘဝကြီးမှာတည်သွားလို့ရတာကျွန်တော်ပြောနေကြစကားနှစ်မျိုးပဲရှိတယ်ကုသိုလ်နဲ့အကုသိုလ်နဲ့ပေါ့နော်အဲ့တော့တည်သွားလို့ရတဲ့အဲ့ကုသိုလ်နဲ့အကုသိုလ်ကအကုသိုလ်မဟုတ်ဘဲနဲ့ဒီကုသိုလ်အရာကိုစုဘူးတစ်ခုလို့အာစိန်တကံစုဘူးတစ်ခုလို့နေ့စဉ်တည်သွားတယ်ဆိုတာကတော့တကယ့်ကိုမုံမြတ်တဲ့အရာပါပဲဒါကြောင့်မို့ကျွန်တော်အခုညွှန်ကြားတာလေးကိုအဲယုံကြည်ကြည်လေးလေးဆဆတက်မိုးလေးထားပြီးတော့ချစ်တော်ဓမ္မမိတ်ဆွေတာဝကတွေကိုလိုက်လို့စီခြင်းပါတယ်ကျွန်တော်လည်းအခုစဆိုင်တော့မယ်အခုကျွန်တော် channel ရောက်ပြီးလိုအပ်တာတွေဝယ်ချမ်းပြီးတော့လိုအပ်တာတွေကျွန်တော်လည်းစိုက်မယ်ကန်းကော်ပင်လည်းပါလာပြီအဲ့တော့ကျွန်တော်တို့အတူတကွလှုပ်ကြမယ်ကျွန်တော်ဆိုလဲအခုမနစ်ကပေါ့နော်ကျွန်တော်အဲ့လိုတေချာစူးစမ်းထားပြီးတော့မှမအောင်မြင်တဲ့အရာတွေရှိရပါဘူးဒီနေ့ဆိုရင်တော့ကျွန်တော်အများကြီးအောင်မြင်မယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့တော့အဲ့လိုအောင်မြင်အောင်ကိုရည်ရွယ်ထားတဲ့အရာတွေကိုစိတ်ကူးထားတဲ့အရာတွေမဖြစ်တာတွေဖြစ်လာအောင်လို့ဒါလေးကိုအတူတကွလုပ်ကြမယ်နော်ဟုတ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျ